ဘဝရဲ့အနာဂတ်လမ်းကြီးတွေကိုအခြားသူများအတိုင်းရှောင်လန်းစရာမလိုပါဘူး။တင်းဘဝရဲ့အံ့ဖွယ်ပုံမြင်လေးကိုကိုယ်တိုင်သာဖန်တီးယူလိုက်ပါ။အံ့ဖွယ်အပြောင်းအလဲများအတွေ့တရားရဂိုင်နှုံနှက်တိုက်စစ်စစ်ကျမ်းမာပြီးနုပြိုလှပနေစေဖို့ Brands ငန်တိုက်ကိုအယံချစ် Brands ကျမ်းမာလှပနုပြိုထားပါ Brands ငန်တိုက်ချင်းစင်ကိုတောက်လိုက်နော်